your MSC တွေပါတယ်မှာဒီ mobile စိမ်းတို့ပါလို့မပါခဲ့အတက်မပြည့်လို့လားမသိဘူးဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်မမပါတော့လေဒါပဲကြွားနေရောဒုက္ခပဲနော်တော်ပြီလေတခါဘဏ္ဍာကပြမှာ congratulation ပပ်ဒီလာတာအာဟုတ်လားဘာကြီးလုပ်နေပပ်ကြည့်လာဒါမှ BCR error ဆိုတော့ main လေးလာထင်တာပဲဟာပြပြပြီရောပြပြပြီရောတော်ပြီလေတော်ပြီစွပြအောင်စွပြအောင်ကောင်းမှစွပြလိုက်တော့ဟုတ်တယ်ဆိုလိုက်ကောင်းသူပြရတယ်တော့ easy ပဲသူပြရတယ်ဘယ်သူနဲ့တော့တူနေရလဲတရားရောင်းနေတော့တူ flashback oh my god what is that oh my god what is that damn ကျင်းတဲ့ရာကျင်းနိုင်ပြီရောပြောရောက်လာကြည့်ရှင်ကြည့်ရောဘလို့လာတိုင်းလာ no ဟာလေနောက်ပေးနေတော့ကွာနောက်ပေးနေရ UI ပြောအောင်နောက်ပေးနေရ